Viene no, tía. Hilo. ไม่ได้เนี่ยมัวหมูละอะไรไม่ได้มันเอาเนี่ยไอ้นี่ปลามาอะไรอะไรไม่ได้เลยเนี่ยเดี๋ยวๆมันโดนเตียวเอาเนี่ยเลยอ่ะไอ้นั่นเนี่ยเราไม่ได้มูละวันนี้มูละวันนี้มูละนี่เราด้วยมูละตัวนี้ว่ะอ่ะเออตัวนี้ยาวเอายาวเนี่ยต้องมีตัวปลาวะมั้ยมาเจ้าสิเอาก่อนสิเนี่ยกูก็ไม่มีตัวเลี้ยงเล็กๆตัวเลี้ยงไอ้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 ไ
哦，几年级的呀？哎，对，那也那年代的呀。我龙了有，哎，龙了有多少了？没有。嗯，龙了有多少？没得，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 没得
ရန်ကုန်မြို့ရဲ့အဖြစ်အပျက်ကြည့်လိုက်ပါဦးရှင်ဒီကနေ့2024လပိုင်း21ရက်နေ့ရမနေ့ကင်းနေ့လယ်နေ့လယ်မှာဖြစ်ပျက်နေတဲ့အရာမနေ့ကတင်လိုက်တာမနေ့ကင်းအခုကနေ့လယ်ကင်းမှာကြည့်အောင်မှန်ဖြစ်ပျက်ကလေးတွေပါရှင်မေမေတို့တမိုင်းလန်းဆုံးနဲ့တမိုင်းလန်းဆုံးရန်ကုန်ကိုဒီနေ့ဖြစ်နေတာနေ့လည်ခင်းတာနေ့လည်နေ့လည်နေ့လည်မှာအကုန်လုံးမြုပ်ပြီးအကုန်လုံးဒုက္ခတွေရေဘေးဒုက္ခရောက်နေကြပါလေအကုန်လုံးမြုပ်ကဲမှကြည့်လိုက်တော့လူတွေအကုန်အလုံးအလုံးအေးမြင်တဲ့တိုင်းမှာပဲရန်ကုန်မြို့တမိုင်လန်းဆုံးရန်ကုန်မြို့တမိုင်လန်းဆုံးလန်းသွားတဲ့နေရာမှာဒီလိုကြောင်းဆက်ပြီးတော့ပြီးနေတာပါမလို့မင်းကြီးတိုင်းရောက်ဖို့ရဘလောက်မရိုက်ခတ်လာတယ်မရိုက်ခတ်လာတယ်ဘယ်လိုရတော့ချမ်းသာလို့နိုင်နေပုံနိုင်နေပုံနိုင်နေပုံဒီမှာဒီပေါ်မှာဆိုင်ရတယ်ကြည့်လိုက်တော့ချစ်တို့ရေရန်ကုန်မှာဒီကနေ့နေ့လယ်အမေပြန်ခဲ့ပါပြီလို့ညောင်တော့ကနေပြန်ခဲ့လို့ဒီမှာအမှုနဘုံကြောက်ရတယ်ကဘဝမှာတိတုံးနေမျိုးရည်အဲချစ်တို့ရေကြည့်လိုက်တော့အမေရောက်တဲ့အချိန်မှာရန်ကုန်မြေမှာရေတွေဘလောက်များသလဲနည်းသလဲလို့မင်းမင်းကဘလောက်ထောင်းရဲဆိုတော့ရေတွေကိုဖောချင်းတော်ချင်းမရွှေလည်းမလို့ငွေလည်းမလို့ရေလိုတဲ့အရဲတော်တော့ဟုတ်ကဲ့ဦးနေပါကြည့်ရပါဦးဆရာဆရာလေးဒီပြရရေနဲ့အကန်ရတာဒီရန်ကုန်မြို့လောက်လိုက်ပြနေတာအလုံးရှိတဲ့လေတရားကမာဒီကနေ့ရွာတဲ့မိုးပါလို့အမိုင်းရဆုံးဇမလာဆုံးပဲနေရလေဒီကနေ့27ရက်လာလို့2024ဆယ်လာပိုင်း27ရက်နေ့နာနေခင်းပေါ့နော်ဒါအခုမနေ့ကနေ့ရွာတော့အဲ့မှာဆရာလေးတီတီရရန်ကုန်မြို့ရဲ့အလှကိုလိုက်ပြနေတာပါလို့21ရက်လို့2020နဲ့မော်တော်မောင်းတာမဟုတ်တော့ကာမောင်းဒီထဲမှာကာမောင်းတာပါကာမောင်းကိုယ်တော့ကလည်းမှားတယ်။ညာ
Yeah, come on.